ကျားကဒီနေ့ဇူလိုင်နဲ့ဆွေးနွေးရင်းနဲ့ပြည်သက်ကိုဝေမျှခြင်းတာကတော့အဲ့ဒီဥဆောင်တဲ့သူတွေဟာအလိုရေးချိပါတယ်နော်သူတို့တွေကနေပြီးတော့မှန်မှန်ကန်ကန်ဥဆောင်နိုင်မှမှန်မှန်ကန်ကန်လမ်းပြနိုင်မှမှန်ကန်တဲ့လှုပ်ဆောင်ချက်တွေကိုလှုပ်နိုင်မှအိမ်တော်စုတစုဆိုရင်လည်းအိမ်တော်စုကအောင်မြင်မယ်ဒီအိမ်တော်စုကတာယာမယ်ဌာနတစ်ခုကြည့်မယ်ဆိုရင်ဒီဌာနကိုဥဆောင်ရတဲ့လူကမှန်မှန်ကန်ကန်ဥဆောင်နိုင်မှဒီဌာနကြီးကအောင်မြင်မယ်ဒီဌာနမှာလုံနေတဲ့လူတွေကလည်းပဲပျော်ရွှင်မယ်เนาะဒါကြောင့်မလို့ဆရာကဥဆောင်သူတွေမှားလေးရှိတဲ့အမှားလေးတွေကိုဇူလိုင်နဲ့ဆွေးနွေးပါမယ်ဟုတ်ကဲ့ပါဆရာတမီးတို့လည်းသိချင်နေပါရဲ့ဆရာဥဆောင်သူတယောက်ရဲ့အမှားလေးကိုလေဟုတ်ကဲ့အမှားဆယ်ချက်ဆရာဇူလိုင်နဲ့ဆွေးနွေးပါမယ်ဟုတ်ကဲ့ပါပထမဦးဆုံးနံပါတ်1ဥဆောင်တဲ့သူတွေမှားလေးရှိတဲ့အချက်ကတော့ဆုံးဖြတ်ချက်မချတာပဲဟုတ်ကဲ့ပါဆရာเนาะဆုံးဖြတ်ချက်မချနိုင်ဘူးကိုပဲစဉ်းစားကြည့်အောင်ကိုဥဆောင်တဲ့သူတယောက်လည်းဂျူလိုက်ကိုဂျူလိုက်စဉ်းစားကြည့်တခါလေးချလို့ရှိရင်ဆုံးမဲ့ချက်ချဖို့နောက်နေနေတာတည်းဟုတ်ကဲ့ပါဆရာဟုတ်ပါနော်အဲ့ဒီလိုပဲဥဆောင်တဲ့သူတွေကဆုံးဖြတ်ချက်ချတာနောက်နေရင်ဒီအဖွဲ့အစည်းဒီဌာနနောက်ဆုံးမိမိကိုယ်တိုင်ပဲစဉ်းစားကြည့်ဥဆုံးမဲ့ချက်ချတာနောက်နေရင်ရှေ့ကိုမတွင်ရောက်နိုင်တော့ဘူးဟုတ်ကဲ့ပါရှေ့မတွင်နိုင်တော့ဘူးဒါကြောင့်မလို့ဆုံးမဲ့ချက်ချတာဘာလို့နောက်နေသလဲတော်တော်များများကဆုံးဖြတ်ချက်ကနှောင့်နှေးရတယ်ဆိုတာမှားမှကြောက်လို့ပဲဟုတ်ကဲ့ပါဆရာဟုတ်ခိတိယပြောင်းသွားပြီမှားရင်ပြန်ပြင်းမယ်ဒါကြောင့်မလို့ဆုံးဖြတ်ချက်ချပါဆုံးဖြတ်ချက်မချတာကဆုံးဖြတ်ချက်ချပြီးမှားသွားတယ်ဆိုတယ်ဟုတ်ကဲ့ပါမချဘူးဆိုရှေ့တို့လို့များတော့ဟုတ်ကဲ့ဆရာရက်တန့်သွားပြီနော်ရက်တန့်သွားတာပေါ့နော်ဟုတ်ကဲ့ပါလုံးလို့ပေါ်လောက်ရမှလည်းမသိဘူးဘယ်ကိုပဲဆက်သွားမှမသိတော့ဘူးဟုတ်ကဲ့ပါဒါကြောင့်မလို့မတ်ဇူကာဘတ်ပေါ့အားလုံးသိကြပါလေ Facebook ကိုတီထောင်ခဲ့တယ်လူဟုတ်ကဲ့ပါသူကဘာပြောခဲ့လဲဆိုရင်မြန်မြန်လှုပ်လှုပ်ပါတဲ့မြန်မြန်လှုပ်တဲ့အခါမှာမားလေးရှိတယ်တဲ့မားရင်လည်းမကြောက်ပါနဲ့တဲ့ပြင်ပြီးဆက်လှုပ်ပါတဲ့ဟုတ်ကဲ့ပါဆရာမင်းမမားဘူးဆိုရင်တော့တဲ့မင်းမြန်မြန်အလုံးမလှုပ်လို့ပဲတဲ့နော် तू အဲ့ဒီလိုတော့အားပေးခဲ့ပါတဲ့ကြောင့်လို့ဆရာကတော့ဥဆောင်တဲ့လူတွေကိုပြောချင်တာကတော့ဆုံးဖြတ်ချက်တွေမြန်မြန်ချပါဒါကိုပြောချင်ပါတယ်နော်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာတို့ဒုတိယအချက်ကိုတွားအောင်နော်ဒုတိယအချက်ကဆရာတို့ဘာဖြစ်မလဲဒုတိယအချက်ကတော့ပွင့်လင်းမှုရှိဖို့လိုတယ်ဟုတ်ကဲ့ပါဆရာပွင့်လင်းရမယ်ပွင့်လင်းမှုရှိဖို့လိုတယ်အိမ်တော်စုတစုမှာပဲကြည့်ဦးဆောင်နေတဲ့အိမ်တော်ဦးစီးကသူ့ရဲ့အိမ်သားတွေနဲ့ပွင့်လင်းမှုရှိဖို့လိုတယ်ဟုတ်ကဲ့ပါဆရာကောင်းတာကိုကောင်းတာလို့ပြောဖို့လိုတယ်လို့မကောင်းရင်လည်းမကောင်းတာပြောဖို့လိုတယ်ဟုတ်ကဲ့ပါပွင့်လင်းမှုမရှိဘဲနဲ့ဘာမှမပြောရင်အောက်ကလူကဘယ်လို့သိမလဲဟုတ်ကဲ့ပါဆရာဟုတ်ဂျူလိုင်ရောလေဝင်လေမှုကလည်းရေးပါနော်ဆရာကျင်တာပေါ့ဂျူလိုင်ရောကိုဥဆောင်နေတဲ့လူကဟာဂျူလိုင်လှုပ်လှုပ်တာကောင်းတယ်ဟုတ်ကဲ့ပါဆရာလှုပ်ရတာအားရှိတာပေါ့ဟာမင်းတောင်မှားသွားပြီမင်းနောက်မှမှားနေတယ်ပြင်သွားလို့ပြောရင်လည်းကိုကပြင်မှာပေါ့ဟုတ်ကဲ့ပါဘာမှမပြောတဲ့အခါကျတော့ဘာလှုပ်လို့လောက်မှာလဲလှုပ်လို့မှာလဲဟုတ်ကဲ့ဟုတ်သူ့စိတ်ထဲမှာဘာရှိနေဆိုတာလဲကိုမသိရကိုမသိနိုင်ဘူးတဲ့ဟုတ်ကဲ့တချို့ကကျတော့လေပြောလို့ရှိရယ်ဟာကျမတို့ဥဆောင်ရဲလူကတော့တိတ်အေးတာပဲနော်ဟုတ်ကဲ့အဲ့တော့ဆရာတော့ဘာပြောချင်လဲအေးတယ်ဆိုတဲ့ဥစ္စာကတော့ဆရာကကောင်းတဲ့ဘက်မှာဆရာဘယ်တော့မှမမြင်ဘူးဟုတ်ကဲ့ပါဆရာဆရာဘာပြောချင်လဲအေးရင်ကောင်းဆောင်မလုပ်ပါနဲ့အေးရင်ဥဆောင်သူမလုပ်ပါနဲ့ဟုတ်ကဲ့ပါဆရာအေးလို့မရဘူးနော်ပွင့်ပွင့်လင်းလင်းနဲ့မကောင်းရင်မကောင်းဘူးကောင်းရင်ကောင်းတယ်ပြောပါဒါမှလည်းပဲအောက်ကလူတွေကဒီဥဆောင်တဲ့သူရဲ့နောက်မှာလက်ရတာဥဆောင်တဲ့သူရဲ့အောက်မှာအလုပ်လုပ်ရတာကိုကျင်းနာပါလိမ့်မယ်ဟုတ်ကဲ့ပါဆရာဆရာဦးဆောင်တို့ကလည်းအရေးကြီးရယ်နော်ဆရာဟာတိတ်အရေးကြီးတာပေါ့နော်ဒါကြောင့်လဲဒါလေးကိုဆရာကျွန်လည်းနဲ့ဆွေးနွေးပါဟုတ်ကဲ့ပါဆရာတတိယအချက်ကကျတော့ဘာလဲလို့ပြောရင်ဒီဦးဆောင်သူတွေမားတဲ့အချက်ကနားထောင်မှုအားနေတယ်ဟုတ်ကဲ့ပါဆရာနားထောင်မှုအားနေတယ်အဲ့တော့အိမ်တော်စုတစုမှာဖခင်လုပ်တဲ့လူကအိမ်တော်ဦးစီးလို့ပြောရင်ဒါတွေသမီးတွေကိုမင်းတို့ဒါလို့ဒါမချိုက်ဘူးနော်ဒါမလုပ်နဲ့ဒါလို့ရင်ငါမချိုက်ဘူးဒါလို့ရမယ်ပြောနေပြီမယ်လို့ကိုသားသမီးတွေကိုဇနီးသားမယားပြောတဲ့စကားကိုကိုနားမထောင်ရင်တော့ဘယ်သူမှကြိုက်မှာမဟုတ်ဘူးဟုတ်ကဲ့ပါဆရာဒါကြောင့်မလို့ဥဆောင်သူဆိုတာစကားနည်းနည်းပြောပြီးတော့မြားမြားနားထောင်မှုလိုပါတယ်ဒါကြောင့်မလို့ကဘာကျော်ဒီရုပ်တန်လိုင်းကြီးတစ်ခုမှာအလုပ်လုပ်တယ်ပေါ့နော်လယ်ရီကင်းဆိုတာသိနာမည်ကြီးပါတယ်ဟုတ်ကဲ့ပါသူကဘာပြောခဲ့လဲလို့ပြောလို့ရှိရင်သူကတရင်းောက်တွေကမေးပါတယ်လယ်ရီရဲ့မင်းကအင်တာဗျူးတွေလုပ်ရင်မင်းကမေးဖို့နေရွယ်မေးနေတာပဲတဲ့ဟုတ်ကဲ့မင်းဘာမှမပြောဘူးတဲ့ဟာလယ်ရီကဘာပြောခဲ့လဲဆိုရင်
ငါပြောနေခြင်းကနေပြီးတော့ငါဘာမှလေ့လာသင်ကြားလို့မရဘူးတဲ့ဟုတ်ကဲ့ပါဆရာငါနားထောင်မှလေ့လာသင်ကြားလို့ရတယ်လို့ပြောခဲ့ပါတယ်ကျွန်တော်ဆရာကတော့ဦးဆောင်သူတွေအမှတက်တရာအချက်ကတော့နားထောင်မှုအားနေတာပါပဲဟုတ်ကဲ့ပါဆရာဟုတ်ဒါကြောင့်မလို့နားထောင်မှုကလည်းတစိတ်တသိတာအရေးကြီးတယ်နော်အလိုအရေးကြီးတယ်နားထောင်အောင်ဆရာဟုတ်စိတ်ပါလက်ပါနားထောင်အောင်မယ်ဒါမှကိုဦးဆောင်ရဲ့လူတွေရဲ့နော်
Tu lah bahu kau orang si ane, usang ni ane mian ni nale. Tadi aku nata orang macam apa? Okay, bahasa. Kau ayu eh pion ni biro, no? Kau nata orang ane ye no? Usang tu ya, no? Ye tu ni ni deh lu siaga pion awal ni me, no? Okay, bahasa. Kalau jalan ni aku check, tung check pion biro awal ni. Okay, bahasa. Number lima check kalau bahalai lu pion ye. Usang tu cocok mian mian Malaysia makan lor, ada ni kan asal wen bala we. Okay, bahasa. No, ada ni kan wen asal wen bala. Hanya pion ni deh, saya macam u. Aku alu deh, saya macam u. Aku orang lewa macam ni nade. Okay, bahasa. No, elari ale cuma ada bala, no. Okay, bahasa. Sebab lu usang tu dia unene, ada ni kan asal biro wen bala ni kaca ni. Aku alu dia lulu orang kelar. Okay, bahasa. Aku alu dia jauh lah, lalu thale we. Asam biar pih masuk. Asam biar pih, main biar oma, biar oma, biar sura. Asam pih ni, no. Dah jauh malu siapa bab biar je ni. Tawin pih ba. Aku kalau dia tawin pih ba. Lulla sura sompi aku ni pih ba. Okay, bahasa. Tawin pih ni, lulla sura sompi aku ni pih lai lu si. Eri, ko si ma lulu ni lu ya. Kalau si dia ni dia lah. Okay, bahasa. Terus aku main sompi aja ni lulu kan si dia dia. Ada si main pan ni, a change jam apa? Okay, bos. Mula, apa yang jahai? Siapa yang jual nyobu bo? Okay. Kau kira tinggi ane li? Siapa yang nyobu ye ti? Okay, bos. Dan apa dah lulu lewe? Microsoft ku titau ngere, Bill Gates bo, no? Tadi Bill Gates, kau dah tadi bo. Tu apa bahaya ke le? So, siapa mian cila melu soyan? Kau no usang ni, cemian de usang tu dia. Belu lulu pihat le lulu piyan. Kau kah lulu ku? Tawin pih biro, lupa ingguin ni pih ni ane usang duha. Nau lama ni bau miazu ama, temnya de usang duri. Pelah leh melu, pergi ke apa juga bade. Okay, bahasa. Kalau siaga pionya nak aro, atesi ni arga uem lalu bade. Oh iya no. Okay, bahasa. Usang ni duri ni atesi uem bahasa, malu bau. Okay, bahasa. Saya di cek masuk lebo no, lengan tawin ni udah, caya tawin ma. Jangan yang kena ni mah, adi di ni ya cat api dah, di luar ada ku dua dua poyo, na usang tu dua leter keu yang apa sih bahaya, no? Nanti jalan apa, no? Okay ba. Tu ni ane tu, kan? Luman ni aman cabi, kan? Lupa ni pelai do, lupa ni do. Okay ba. Kau tadi ni apa ni? Okay. Tadi ni apa ni? Jalan ni. Oh, jalan ni ane apa? Jalan ni pui do, ni ane apa ni? Kalau nama ngaji kan, apa ni lu pelu si? Di usang tu ni Malaysia, amat kugaro, mimi ko mimi tak tinggi lah. Eh, dah imdan sura. Okay, bos. No, ada tinggi apa? Kuku tak tinggi, ngada tore, ngada tade, jangan lupa tahu. Okay, bos. Ngada tozo me, ngada berdua me tahu. Elu luria, cina tinggi lah. Okay, bos. Terus, lu tinggi orang tu apa? Pium ni tanya le, no? Okay, bos. Terus tore lu tade lu, hala sabi le tade lu, dah mewi bos. No, tore tade tu pun kami pium ni tanya le. Mimi ada ni, Mimi ada telu, tiada. Asosong ngaroh le, eri lo, usang duri ka. Padu mama cimo nawe. Okay, bahasa. Terus aku cimo naro, terus ada telu je ne. Dah bi melo, terus padu mama cimo bu. Okay, bahasa. Koko koko tiada ni. Okay, bahasa. Kowe tak telu, koko koko tiada. Jelai bama telu meyaroh. Okay, bahasa. Bama telu meyai, kowe. Saya, tapi ini, tapi ini, tapi ini, ni jauh awal. Okay, bahasa. Hah. Eh, jalan ini memang banyak orang yang saya. Eh, macam mana ulah lu biasa? How deh, tu apa bapa deh lu jat ni darah mana? Tapi tenar lu apa? Tede doai. Kau ni jauh doai, no? Ni jauh doai, tu lu biasa. Okay, bahasa. Nampak mewah biasa. Jalan yang ni memang lu. Dia kata kau ni wayau tua lu sih, tu nak kau ni wayau macam tua ulah. Wayau lah. Kalau kau yang ni awe, tapi kau langsir tu ada wayau ni. Kalau kau
လေးလာတင်ကြားနေလူကအပေါ်တက်သွားတယ်ကိုကကြံနေကတော့အောက်ကိုနေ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 သွားတယ်တူပါတယ်ဒါကြောင့်မလို့မားတဲ့အမားကတော့ကိုကိုကိုအထင်ကြီးတာပဲဟုတ်ကဲ့ပါဆရာဟုတ်မားတဲ့အမားကတော့ကိုကိုကိုအထင်ကြီးပဲနဲ့အတ္တမကြီးပဲမာနမကြီးပဲနဲ့ငါဟာလေးလာတင်ကြားခြင်းနဲ့နော်လေးလာတင်ကြားမှငါဟာဥဆောင်သူကောင်တယောက်ဖြစ်မယ်ဆိုတဲ့စိတ်နဲ့ငါအများကြီးလိုနေတဲ့စိတ်ရှိဖို့ လိုပါလေဟုတ်ကဲ့ပါဆရာဆရာဒီအချက်မှာဆိုရင်လေဥဆောင်သူဆိုတာမြန်မြန်လေးလာထားမှလည်းပေါ့နော်အသိပညာဘဟုတ္တရာကျွယ်ဝပြီးအောင်မှအောက်ကလူတွေတိတ်ချာဥဆောင်နိုင်မှာပေါ့နော်ဆရာနော်တော့အတ္တကြီးနေတာနဲ့တပြိုင်နက်သူကလေ့လာသင်ကြားနေသိမရှိတော့ဟုတ်ကဲ့ဆရာဟုတ်တကယ်တော့အသက်ကြီးတာငယ်တာနဲ့မဆိုင်ဘူးဟုတ်ကဲ့ပါဆရာဟုတ်လားဆရာကိုလည်းဂျူလိုင်နဲ့စကားပြောနေစေဟုတ်လားဂျူလိ
โอเคပါဆရာနံပါတ်6အချက်ကိုပြောပါမယ်နံပါတ်6အချက်ကတော့ဘာလဲဆိုတော့မြတ်တာမှုမရှိတာပါဟုတ်ကဲ့ပါဆရာမြတ်တာမှုမရှိဘူးမမြတ်တာမှုဆိုတော့ဥဆောင်သူကဘာလဲလို့ပြောရင်အဂတိတရားပေါ့ဟုတ်ကဲ့ပါဘာအဂတိလဲလို့ပြောရင်ပတ်စံယူမှာအဂတိမဟုတ်ဘူးဟုတ်ကဲ့ပါချစ်ပြီးတော့ချစ်တယ်လို့တော့လိုက်တာကလည်းအဂတိပဲကိုချစ်တဲ့အတွက်ကြောင့်သူ့အခွင့်အရေးပေးမယ်သူ့ရာထူးတိုးပေးမယ်သူ့အပြစ်လုံးရင်မသိကြအောင်စောင့်နေမယ်နော်ဒါအဂတိပဲဟုတ်ကဲ့ပါဆရာအဲ့ဒီလိုပဲကိုကြည့်များတယ်လို့ကိုမုန်းတယ်လို့အပြစ်သေးသေးလေးကိုလည်းအပြစ်ကြီးကြီးချက်မယ်ဟုတ်ကဲ့ပါဆရာဟာကိုမုန်းတယ်လို့ကောင်းတာလို့လည်းကောင်းတာမပြောဘူးဒါလည်းအဂတိပဲဟုတ်ကဲ့ပါဆရာနောက်တစ်ချက်ကတော့မောဟပေါ့နော်မောဟဆိုတာကတော့အမားကိုလှုပ်တာပေါ့နော်မှားပြီးတော့မလုတ်တင်တာကိုလှုပ်တာလေဒါအဂတိပဲနောက်တစ်ခုကတော့ကြောက်လို့လှုပ်တာပေါ့နော်ဒါလည်းအဂတိပဲအဲ့တော့အဂတိကိုလိုက်စားလိုက်တာနဲ့တပြိုင်တည်းမြတ်တာမှုဆိုတာမရှိတော့ဘူးမြတ်တာမှုမရှိတာနဲ့တပြိုင်တည်းအဲ့ဒီမြတ်တာမှုမရှိတဲ့ဥဆောင်သူတွေဟာတပည့်မွေးတော့တာပဲနော်ဟုတ်ကဲ့ပါတပည့်မွေးတယ်တပည့်ကလည်းဆရာပြန်မွေးတယ်အဲ့ခါကျတော့မြတ်တာမှုမရှိတော့ဘူးဒါကြောင့်မလို့မြတ်တာမှုမရှိတဲ့ဟာလေဥဆောင်သူတွေရဲ့အမှားပါပဲဟုတ်ကဲ့ပါညတာမှုမရှိတဲ့ဥဆောင်သူကိုအောက်ကသူ့နောက်ကလိုက်တဲ့လူကလည်းမကြိုက်ကြပါဘူးဟုတ်ကဲ့ပါเนาะဒါကြောင့်မလို့သတိထားသင့်ပါတယ်ဟုတ်ကဲ့ပါဒီအချက်အဆိုလည်းတကယ်ကိုရေးကြည့်ရနော်ဆရာအရေးကြီးတာပေါ့ညတာမှုရှိရမယ်ဟုတ်ကဲ့ပါဆရာเนาะအဲ့တော့ဇလိုက်တော့လည်းပဲဟဟလားเนาะကိုယ်အနေနဲ့တစ်ချိန်ကျဥဆောင်သူနေရာကိုရောက်လာပါပဲညတာမှုရှိရမယ်ဟုတ်ကဲ့ဆရာအခုပြောသွားတဲ့အချက်တွေကိုမမားဖို့အရေးကြီးရဟုတ်ကဲ့ပါဆရာဟုတ်အဲ့တော့နံပါတ်9ဆက်ပြောမယ်နမကနေကတော့အပြောနဲ့အလုံးနဲ့မညီတာပေါ့ဟုတ်ကဲ့ပါဆရာဟုတ်လားနော်အပြောနဲ့အလုံးနဲ့မညီတာဒါတွေကလူတွေကမကြိုက်ကြအောင်ပြောနဲ့အလုံးနဲ့မညီတာဗမာမာလဲခက်တာကနောက်တလူလူပြောင်းလူလူနဲ့ဟေးငါခိုင်းတာကိုလှုပ်ငါပြောတာကိုလှုပ်ငါလှုပ်တယ်လို့တော့မလှုပ်နဲ့ဒါမျိုးတွေကလည်းရည်ရပြောကြတယ်မဟုတ်ဘူးဥဆောင်တဲ့လူကအပြောနဲ့အလုံးနဲ့ညီရမယ်ဟုတ်ကဲ့ပါဆရာဟုတ်ပြီနော်ဥပမာပြောပြမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အလုပ်စပွဲမှာထမင်းမစားရဘူးလို့ပြောထားရင်ဥဆောင်တဲ့လူကလည်းစပြီးမစားဖို့လိုတယ်နော်ကိုထုတ်ထားတဲ့စီကောင်ကိုကိုယ်တိုင်လိုက်နာဖို့လိုတယ်ဟုတ်ကဲ့ပါဆရာကိုထုတ်ထားတဲ့စီကောင်ကိုမလိုက်နာရင်ကိုကပြောနေအလုပ်နဲ့မညီတဲ့သူပဲအပြောနဲ့အလုပ်နဲ့မညီဘူးဆိုတဲ့တပြိုင်တည်းကိုဥဆောင်တဲ့လူတွေကလည်းမလေးစားတော့ဘူးတပတ်သားကလည်းကိုကိုမလေးစားတော့ပါဘူးဟုတ်ကဲ့ပါဆရာနံပါတ်8အချက်ကတော့ဥဆောင်တဲ့သူတွေအမားတစ်ခုကလူတွေကိုမကြည့်ပဲနဲ့နံပါတ်တွေအချက်လက်တွေကိုပဲကြည့်တာပါဟုတ်ကဲ့ဆရာဘယ်လိုမျိုးလဲဆရာလူတွေကိုမကြည့်ပဲနဲ့ဟုတ်တယ်ဒါလေးကရုပ်တရက်ကြည့်တိုင်းဘာလဲပေါ့ဂျူလိုင်ယာမင်းဟုတ်ကဲ့ဆရာဆိုလိုတဲ့အိဗေကတခါတလေကြားလို့ရှိရင်အောက်ကလူတွေကဘလောက်ပင်ပန်းနေသလဲဘလောက်ခက်ခဲခဲခဲလုံနေရသလဲဆိုတာကိုလှည့်မကြည့်ပဲနဲ့ထွက်လာတဲ့အဖြေကိုပဲအတင်းတွန်းပြီးတော့လောက်တာမျိုးပေါ့ဟုတ်ကဲ့ပါဆရာဒါတွေကဖြစ်တတ်ပါတယ်အဖြေပေါ့နံပါတ်တွေတွေကိုသူကလှကျင်တယ်ဟုတ်ကဲ့ပါအဲကြောင့်ဆိုနံပါတ်လေးတွေကကောင်းတာမကောင်းတာကိုပြတာ ਉਹ ဒါပေမဲ့လူတွေကိုကြတော့လှဲ့မကြည့်တော့အဲ့တော့တကယ်ဥဆောင်တဲ့လူကောင်းနေဟောကျတော့လူကိုဥစားပေးတယ်ဟုတ်ကဲ့ပါဆရာနံပါတ်တွေကိုဥစားမပေးဘူးဒါလေးကိုနမူနာပြောမယ်ဆိုရင်ဒီရှက်ကယ်တန်ဆိုတဲ့ဥဆောင်သူတယောက်ဟာသူ့ရဲ့သင်္ဘောသားတွေနဲ့တော်ဝင်ရိုးစုံအရောက်သွားခဲ့ပါတယ်ဟုတ်ကဲ့ပါဆရာသူတော်ဝင်ဆုံးတိတ်ရောက်ချင်တာတော်ဝင်ရိုးစုံကိုပထမဦးဆုံးရောက်တဲ့လူတိတ်ဖြစ်ချင်တာအဲ့လိုသွားခဲ့ရင်းနဲ့လမ်းမှာပဲတင်မောကြီးကရေခဲတွေညက်ပြီးဆက်သွားလို့မရတော့ဘူးဟုတ်ကဲ့ပါဆရာအဲ့ဒီအချိန်မှာသူသာငါတော်ဝင်ရိုးစုံကိုမရောက်ရအောင်သွားမယ်ဆိုတော့
အချက်ကိုဦးစားပေးလိုက်အဲ့ဒီလူတွေအကုန်သေမှာပဲဟုတ်ကဲ့ပါဆရာဒါပေမဲ့ तू ကတောင်ဝင်ရိုးစိုးမရောက်ချင်လဲနေပါစေတော့ငါလူတွေအသက်မသေဘူးအရေးကြီးတယ်ဆိုပြီးတော့သူနဲ့ပါသွားတဲ့28ယောက်ကိုအဲ့ဒီတောင်ဝင်ရိုးစိုးကရေခဲပြင်ပေါ်မှာနှစ်နှစ်ကြာပိတ်မိသွားပါတယ်နှစ်နှစ်ကြာမှသူတို့အဲ့ဒီကနေထွက်နိုင်တယ်သူတို့ကယ်လို့ရတယ်တယောက်မှမသေခဲ့ပါဘူးဟုတ်ကဲ့ပါဆရာဟုတ်အဲ့ဒါကကုဒနံပါတ်မကြည့်ပဲနဲ့ဘာလို့ကြည့်တာလဲလူကိုကြည့်တာပဲဟုတ်ကဲ့ပါဆရာဟုတ်နော်ကောင်းပြီရတော့ဆရာနံပါတ်6ချက်ကိုပြောပါမယ်နံပါတ်6ချက်ကကြတော့တချို့ဥဆောင်သူတွေကအနာဂတ်ကိုကြည့်တာအားနေတယ်ဟုတ်ကဲ့ပါဆရာအနာဂတ်မှာဘာဖြစ်လာမလဲဆိုတော့ကြိုပြီးတော့ကြည့်ဖို့လိုတယ်ဟုတ်ကဲ့ကောင်းဆောင်ဆိုတာအမြင်ရှိရမယ်ရှေ့ဘာဖြစ်နိုင်လဲဆိုတော့အမြင်ကိုရှိရမယ်အနာဂတ်ကိုကြိုပြီးတော့တွေးနိုင်ရမယ်ဆရာဟုတ်ကဲ့ပါဆရာနော်ဒါပေမဲ့လို့ဥဆောင်သူတွေညံ့မိဆိုရင်တော့အနာဂတ်ကိုမတွေးနိုင်ဘူးဟုတ်ကဲ့ပါဆရာနော်ဒါကြောင့်မလို့ဥဆောင်သူကောင်းတဲ့လူကအနာဂတ်ကိုကြိုမြင်တယ်ဥဆောင်သူညံ့ရင်တော့အနာဂတ်ကိုကြိုပြီးတော့မမြင်ပါဘူးဟုတ်ကဲ့ပါဆရာနောက်ဆုံးအချက်ကတော့အရေးကြီးဆုံးချက်ပါပဲဟာဆိုတော့ဆရာသိကျင်နေဆရာဥဆောင်တဲ့သူဟာဟုတ်ကဲ့ဆရာသူ့နေရာကိုဘသူ့ကိုပေးမလဲဆိုတော့သူလက်လွှဲရမယ်ဥဆောင်သူတယောက်ကိုမွေးထုတ်နိုင်ဖို့အရေးကြီးတယ်ဟုတ်ကဲ့ပါဆရာဒါတော့အရေးကြီးတာပဲနော်ဥဆောင်သူကတခါကြတချို့တွေရှိတတ်တယ်ဌာနအကြီးမှုတွေဟုတ်ကဲ့ပါဆရာဟာငါနေရာမှာထားเสียလူရှာမတွေ့ဘူးငါမရှိရင်မဖြစ်ဘူးမဟုတ်ဘူးကိုယ်နေရာကိုဝန်တိုင်တဲ့လူကိုကိုကပြုစုပြောထောင်ရမယ်ညံ့တဲ့ဥဆောင်သူတွေကတော့သူ့နေရာကိုဝန်တိုင်တဲ့ဥဆောင်သူကိုမွေးထုတ်ဖို့အားနေပါတယ်ဟုတ်ကဲ့ပါဆရာဆရာဒီချက်ဟာဆိုလေတကယ်ဟိုဗောနော်ဌာနတွင်မှာတိုးတက်မဲ့ကိစ္စရဲ့တည်းရောဟုတ်ပါတယ်ဟုတ်ပါတယ်တချို့ဥဆောင်သူတွေသတိထားဖို့လိုတာငါမရှိရင်မဖြစ်ဘူးလို့ပြောရင်ယာတို့ကိုတိုးမှာမဟုတ်တော့အဲ့နေရာမှာတန့်နေလိမ့်မယ်နော်ဒါကြောင့်မလို့ကိုကကိုနေရာကိုယူနိုင်တဲ့သူကိုမွေးထုတ်ရမယ်သင်ပေးရမယ်ပြုစုရမယ်ပြိုးထောင်ရမယ်တိုးတက်လောင်လုပ်ပြရပါလိမ့်မယ်ဟုတ်ကဲ့ပါဆရာဆရာဒီကနေ့မှာဆိုရင်တော့ဥဆောင်သူတို့ရဲ့မှားလေးရှိတဲ့အမှားတွေနဲ့ပတ်သက်ပြီးတော့မှတကယ်ကိုကြည်ကြည်ပြပြနဲ့စုံစုံလင်းလင်းလေးကိုဆရာဆွေးနွေးပေးသွားတာဖြစ်တဲ့အတွက်ဆရာအထူးပဲကျေးဇူးတင်ပါတယ်ဟုတ်ပါပြီဒီလိုက်